တွေအားလုံးပဲမင်္ဂလာပါ CM Mom ဆိုတဲ့ YouTube channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒါကတော့ Science Experiment အစီအစဉ်လေးပဲဖြစ်ပါတယ်ဒီနေ့လုပ်ပြမယ် Experiment လေးကတော့ volcano eruption လို့မျိုးပေါ့နော်မီးတောင်ပေါက်ကွဲအခုတော့ဒီချက်ကတော့ bottle volcano ဆိုတဲ့ဟာလေးကိုလုပ်ပြမှာဖြစ်ပါတယ်ဒီ season လေးတွေကိုနှစ်သက်တယ်ဆိုရင် CM Mom ဆိုတဲ့ YouTube channel လေးကို subscribe လုပ်ဖို့မမေ့ကြနဲ့နော်အဲဆိုရင်ဒီနေ့လုပ်မယ် volcano ဆိုတဲ့အစီအစဉ်လေးမှာတသားမီတို့အိမ်မှာလိုက်လုပ်မယ်ဆိုရင်ဘာတွေလိုအပ်မလဲဆိုရင်တော့ vinegar เนาะ vinegar ရှာလက်ကရည်ပေါ့เนาะဟင်းချက်ရင်သုံးတဲ့ရှာလက်ကရည်လေးလိုပါမယ်ပြီးတော့ food color ပေါ့เนาะအယောင်မှုန့်လေးလိုတယ်တသားမီတို့မှာ food color ရှိရင် food color ထည့်ရရတယ်ဒါမှမဟုတ်ဒါကတော့မီးတောင်ပေါက်တယ်ဆိုရင် lava တွေထွက်လာတယ်အနီရောင်လေးတွေထွက်တင်တဲ့အတွက်ကြောင့်ဒီချက်က food color လေးထည့်ထားတယ်အကယ်၍ food color အနီရောင်food color မရှိခဲ့ဘူးဆိုရင်အိမ်မှာရှိတဲ့တသားမီမှာရှိတဲ့ paint နဲ့လည်းသုံးလို့ရတယ်เนาะ paint ကိုသုံးပေးပါနောက်တစ်ခုကတော့ဒီမှာဒီအဖြူအောင်မှုန့်လေးတွေကတော့ baking soda เนาะ baking soda လေးလိုမယ်ဒါပဲအရန်ကိုလွဲကူတယ်เนาะဆိုဒါဆိုလို့ရှိရင်အခုစပြီးတော့လုပ်လိုက်ကြရအောင်ဒါဆိုပထမဦးဆုံးသားတို့ဗီဒီယိုလုပ်မယ် border ဒီချက်လို့ဒီလို pan ပလေးလေးမရှိရင်လည်းဒီတိုင်းဒီချက်လို့ရေထဲ့တဲ့ရေဘူးလေးတွေနဲ့ပဲအသုံးပြုလို့ရတယ်เนาะရေဘူးလေးတွေထဲမှာ baking soda လေးကိုထည့်ပါမယ်5စုံလောက်ထည့်လိုက်ပဲ baking soda လေးထည့်ပြီးွားလို့ရှိရင်ကာလာလေးထည့်မယ်ကာလာလေးထည့်ပြီးွားရင်တော့ vinegar လေးကိုလောင်းထည့်တော့မှာဖြစ်ပါတယ် vinegar လေးလောင်းထည့်တဲ့အခါမှာwhat will you see wait and see ဘာလေးဖြစ်လာမလဲကြည့်မယ်နော်ထည့်ပြီးWow, your volcano is eruption. This is volcano eruption. Water, border, volcano eruption. Right? Wow. So here ဒီမှာဆိုလို့ရှိရင်သားမီတို့ဒီမှာ baking soda နဲ့ vinegar နဲ့ဓာတ်ပြုတ်သွားတဲ့အခါမှာသူက chemical reaction တစ်ခုဖြစ်သွားတယ်ပေါ့နော်ဓာတ်ဓာတ်ပြုတ်ခြင်းဖြစ်သွားတယ်ဓာတ်ဓာတ်ပြုတ်ခြင်းဖြစ်တဲ့အတွက်ကြောင့်သူကဒီလိုမျိုးပွာလာတာပေါ့နော်ပွာလာပြီးတော့ဒီလိုပောက်ကွဲမှုပုံစံလိုမျိုးအပြင်ကိုရှန်ထွက်လာတာပဲဖြစ်ပါတယ်အမြုပ်တွေထားလာမယ်ပြီးရင်အပြင်ကိုရှန်ထွက်လာတာပေါ့နော်ဒါဆိုရင် acid နဲ့ base နဲ့ဓာတ်ပြုတ်ပြီးတော့ဖြစ်လာတဲ့ chemical reaction တစ်ခုဖြစ်ပါတယ်ဒါလေးကိုအိမ်မှာလိုက်လို့ကြည့်မယ်ဆိုလို့ရှိရင်လည်းလွယ်လွယ်ကူလိုက်လို့ရပါလိမ့်မယ်ဒါတော့မျိုးရှိမှာနောက်တစ်မျိုးဒီချက်ပြောချင်တာက baking soda နဲ့ vinegar နဲ့မရှိခဲ့ဘူးဆိုရင်နောက်တစ်ခုအနေနဲ့ဘာလုပ်လို့ရလဲဆိုရင် if you have coca cola very easy coca cola နဲ့ဒီချေတို့စားတဲ့ပူရှိန်လုံးလေးနဲ့လည်းနောက်တစ်မျိုးအနေနဲ့လုပ်လို့ရပါသေးတယ်เนาะ okay ဒီ season လေးတွေကိုနှစ်သက်မယ်ထင်ပါတယ်နှစ်သက်တယ်ဆိုရင် CM Mom ဆိုတဲ့ YouTube channel လေးကို subscribe လုပ်ဖို့မေ့ကြနဲ့เนาะနောက်တစ်ချိန်ပြန်လည်ဆုံတွေ့ပါမယ် bye bye